အားလုံးမင်္ဂလာပါဒီနေ့မှာတော့ Gree Aircon remote ရဲ့အသုံးပြုပုံလေးကိုရှင်းပြပေးသွားမှာဖြစ်ပါတယ် Aircon ကိုအသုံးပြုမယ်ဆိုလို့ရှိရင်တော့ပထမဦးဆုံးဒီ on off clock ကိုနှိပ်ပြီးတော့ set ကို power ဖွင့်ပေးပါ set ပွင့်ပြီဆိုလို့ရှိရင်တော့ mode clock ကိုလိုချင်တဲ့ mode မှာထားပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ပထမဦးဆုံးဒီအပေါ်ဆုံးမှာရှိတဲ့မြား3ခုနဲ့ auto mode ဆိုလို့ရှိရင်တော့ Aircon ကခန်းရဲ့အပူအေးနှုန်းကို auto ချိန်ပေးမှာဖြစ်ပါတယ်နောက်တစ်ခါနေလို့ရှိရင်တော့ cool mode ပါ Aircon ကိုအေးချင်တယ်ဆိုလို့ရှိရင်တော့ဒီ cool mode နဲ့ပဲအသုံးပြုရမှာဖြစ်ပါတယ် mode clock ကိုနောက်ထပ်တစ်ချက်နှိပ်လို့ရှိရင်တော့ dry mode ပေါ်လာပါလိမ့်မယ်ဒီ dry mode ကိုဖွင့်ထားမယ်ဆိုလို့ရှိရင်တော့ Aircon ကအခန်းတွင်းမှာရှိတဲ့စိုထန်းစားတွေကိုစိုးယူပေးပါတယ်ဥပမာအထူးသဖြင့်မိုးရာသီမှာအပြင်ဘက်အပူချိန်လည်းတိတ်မများဘူးစိုထန်းစားတွေများနေတာကြောင့်တက်တောင့်တက်တာမရှိဘူးဖြစ်နေတယ်ဆိုလို့ရှိရင်တော့ဒီ dry mode ကိုအသုံးပြုလို့ရပါတယ် mode clock ကိုနောက်ထပ်တစ်ချက်နှိပ်လို့ရှိရင်တော့ fan mode ပါဒီ fan mode မှာကတော့ Aircon ကလေအေးတွေမထွက်ပါပုံမှန်လေပန်ကာလိုပဲလေထွက်မှာဖြစ်ပါတယ် mode clock ကိုနောက်ထပ်တစ်ချက်နှိပ်လို့ရှိရင်တော့ heating mode ပါ Gree Aircon ရဲ့အပူအေးနှမျိုးစလုံးကိုအသုံးပြုလို့ရတဲ့ Aircon တွေမှာဆိုလို့ရှိရင်ဒီ heating mode ကိုအသုံးပြုပြီးတော့လေပူတွေထွက်ဖို့အတွက်အသုံးပြုလို့ရမှာဖြစ်ပါတယ်အထူးသဖြင့်ဆောင်းရာသီမှာအရန်အေးတဲ့ဒေသတွေမှာဆိုလို့ရှိရင်အခန်းကိုနွေ့နွေ့ထွေးထွေးလေးထားခြင်းတယ်ဆိုလို့ရှိရင်တော့ဒီ heating mode ကိုအသုံးပြုလို့ရပါတယ်နောက်တစ်ခုကတော့ fan clock ပါဒီ fan clock ကိုနှိပ်ပြီးတော့ fan speed ကိုအတိုးအလျှော့လုပ်လို့ရမှာဖြစ်ပါတယ်fan speed ကိုအမြင့်ဆုံးထားမယ်ဆိုလို့ရှိရင်တော့ Aircon ကပြင်းပြင်းထန်ထန်အလုပ်လုပ်ပြီးတော့မြန်မြန်ဆန်ဆန်အေးစေပါတယ်နောက်တစ်ခုကတော့ turbo clock ပါဒီ turbo clock ကိုဖွင့်ထားလို့ရှိရင်တော့ Aircon ကလုံးဝအပြင်းထန်ဆုံးအင်အားနဲ့လေပက်မှာဖြစ်ပြီးတော့အခန်းရဲ့အေးနှုန်းကိုမြန်မြန်ဆန်ဆန် short ချပေးမှာဖြစ်ပါတယ်နောက်တစ်ခုကတော့ swing clock တွေပါဒီ swing clock ကိုအသုံးပြုပြီးတော့အပေါ်အောက်ဘေညာကိုလိုချင်တဲ့နေရာကို swing လုပ်ပြီးတော့အသုံးပြုလို့ရပါတယ်ဒီအောက်ကိုဆင်းလာမယ်ဆိုလို့ရှိရင်တော့ I feel လောက်ဆောင်ချက်ပါပါတယ် I feel ဆိုတဲ့လောက်ဆောင်ချက်ကဘယ်လိုလဲဆိုလို့ရှိရင်တော့ Aircon ကိုဆက်ဖွင့်ပြီးတော့ remote ကိုသုံးစွဲသူရဲ့ဘေးနားမှာထားမယ်ဆိုလို့ရှိရင်တော့ remote control ကသုံးစွဲသူရဲ့ဘေးနားမှာအမှန်တကယ်အေးနှုန်းဘယ်လောက်ရှိတယ်ဆိုတာကို10မိနစ်မှာတစ်ကြိမ် Aircon ကိုအချက်အလက်ပို့ပေးပါတယ်ဒါကြောင့်မလို့သုံးစွဲသူအနေဖြင့်ကိုချိန်ထားတဲ့အေးနှုန်းအတိုင်းတက်တောင့်တက်တာရှိအောင်မှန်မှန်ကန်ကန်အေးနှုန်းရစေဖို့အတွက်ဒီ I feel clock ကလုံးဆောင်ပေးပါတယ်နောက်ထပ်တစ်ခုကတော့ timer clock ပါဒီ T on နဲ့ T off ဆိုတဲ့ clock ကနှစ်ခုစလုံးကို clock တစ်ခုထဲမှာထည့်ပေးထားပါတယ်တချို့ remote control မှာဆိုလို့ရှိရင်လည်း timer ဆိုပြီးတော့ clock တီးတန့်တစ်ခုရှိပါတယ်ဒီ timer clock ကိုအသုံးပြုပြီးတော့ Aircon ကို set အဖွင့်အပိတ်လုပ်ဖို့အတွက် timer ချိန်လို့ရပါတယ်နောက်ထပ်တစ်ခုကတော့ clock ဆိုတဲ့ clock ပါဒီ clock ကိုနှိပ်ပြီးတော့ remote control မှာဒီမှာအချိန်အခုဘယ်နာရီထိုးပြီလဲဆိုတာကိုအချိန်ချိန်ယူလို့ရပါတယ်နောက်ထပ်တစ်ခုကတော့ remote control ရဲ့ဒီဘက်မှာတစ်ပင်ပုံနဲ့အိမ်ပုံဆိုပြီးတော့ clock တစ်ခုရှိပါတယ်တစ်ပင်ပုံနဲ့အိမ်ပုံမှာတစ်ပင်တစ်ခုတည်းပေါ်နေလို့ရှိရင်တော့ Aircon ကအခန့်တွင်းမှာရှိတဲ့ဖုံမှုန့်နဲ့အညစ်ကြေးတွေကိုစုပ်ယူပေးမှာဖြစ်ပါတယ်နောက်တစ်ခုကတော့အိမ်ပုံဒီအိမ်ပုံပေါ်နေလို့ရှိရင်တော့အခန့်တွင်းမှာရှိတဲ့အနံ့အသက်မကောင်းတာတွေကိုစုပ်ယူပေးပါတယ်